أشهد أن لا إله إلا الله أشهد أن لا إله إلا أشهد أن محمدا رسول الله أشهد أن محمدا رسول حي على الصلاة حي على الصلاة حي على الفلاح حي على الفلاح الصلاة خير من النوم الصلاة الله أكبر الله أكبر لا إله إلا بسم الله الرحمن الرحيم الحمد لله الحمد لله رب العالمين والصلاة والسلام على رسول الله وعلى آله وصحبه أجمعين رب اشرح لي صدري ويسر لي أمري وَحْلُلْ عُقْدَةً مِّن لِّسَانِي يَفْقَهُ قَوْلِي اللَّهُمَّ عَلِّمْنَا مَا يَنفَعُنَا وَانفَعْنَا بِمَا عَلَّمْتَنَا وَارْزُقْنَا عِلْمًا نَّافِعًا وَعَمَلًا صَالِحًا وَرِزْقًا طَيِّبًا حَلَالًا بِرَحْمَتِكَ يَا أَرْحَمَ الرَّاحِمِينَ chicken you release a domi ba mya Islam ni ko mon ma mya ni nge ni ma nge le mya khmyar Assalamu alaikum wa rahmatullahi wa barakatuh Alhamdulillah
الحمد لله حمدا كثيرا مباركا فيه. كونشي مينلا ميازارو شيمو توبنا جيزو دو جيمبي الله شيمي آوزا فتما جنرو شيمو توبنا جيزو دو جيمبي يوسو باري نغانو جنرو نبوا جيزو دو شين چدو تماندو ميجي محمدون sallallahu alaihi wa sallam akurumya buru allahu shimei salawami ta ni chan chi pya pya ni allahu shimei kaung chi mingla pya pya mahagiyuna ro pya pya cha ba si rasulullah i ainu ro ain lo da mya ni ta kwa sahaba tawaka ji mya a lon do ni i ummatu muhammadiya a lon bo do le allahu shimei mahagiyuna ro pya pya cha ba si ကျွန်တော် မိဘ များ इस्लाम ညီကို မောင်မ များ ညီငယ် ညီမ ငယ် များ အားလုံး အပေါ်တို့လည်း အလ္လာဟု ရှိမေ၏ မဟာကရုဏာတော် ကောင်းချီး မင်္ဂလာ အဖြာဖြာ ကြောက်ပါစေလို့ ဆုမွန် တော်အပ် ကောင်း ပြုအပ်ပါတယ် အလ္လာဟုမ အာမင် ယာ ရဘ္ဘလ် အာလမီန် ကျွန်တော်တို့ အားလုံးကို မိမ့်မြတ်တော်မူသော အလ္လာဟု ရှိမေ့ အကျိုးရှိတဲ့ इस्लाम တာသနာ ပညာ ရဲ့ကို ချီးမင်ပြီးအပ်ပြီးတော့ ကျွန်တော်ရဲ့ ဘဝမှာ Allahu shime amin no mya taman no me sallallahu alaihi wasallam amin no mya ko lai na chin no nai swa ne acha du mya ko le chano tin pe no zo tadi pe nai ne khwin yi swa a ko Allahu shime chano a long ko chin min pe tana raw mu ba zi Allahumma amin ya rabbal alamin alhamdulillah chicken le za dami ba mya islami ko paw ma mya ni nge ni ma nge mya a long be alhamdulillah al furqan ni kan ni piro pyan le piro chu su lai ba de ki ni chano bodo hu ni october selaban 6 ye ni bodo hu ni ma chano lo ale cha le la mai pinya yet ka ro al fiqhu phi ba de al fiqhu islam dia ro quran ja no mien hadith do mya sahaba dawa ka ji mya i ရှင်းလင်းချက်များပေါ်မူတည်ပြီးတော့အခြေပြုပြီးတော့ကုရ်အန်ကျမ်းတော်မြင့်တဲ့ဟာဒီတ်တော်များကိုခြေပြုပြီးကောင်းနှုတ်ထားတဲ့အစ္စလာမ်တရားတော်ဥပဒေများကိုလေ့လာတဲ့ပညာရည်ဖြစ်တဲ့အယ်ဖီဟူကိုကျွန်တော်တို့အတူတူကအင်ရှာအัลလာဟူတအာလာလေ့လာမှာဖြစ်ပါတယ်အဲ့တော့အခုကျွန်တော်တွေ့မြင်ရတဲ့အတိုင်းဒါဆိုလို့ရှိရင်ကျွန်တော်တို့ရဲ့ဟတ်စာကိုဖြစ်ပါတယ် ညီငယ်ညီမငယ်များစာမျက်နှာ7နှစ်တင်ခန်းစာ3ခုလမ်းပေးပါဒီနေ့ကျွန်တော်တို့တင်ခန်းစာကတော့တင်ခန်းစာ3ဖြစ်ပါတယ်အဲ့တော့တင်ခန်းစာ3မှာကျွန်တော်တို့ဘာတွေတော့မဟုတ်ဘာအကြောင်းအရာတွေကျွန်တော်တို့လေ့လာမလဲဆိုလို့ရှိရင် ကောင်းစဉ်ကတော့တင်ကန်းစာတုံးဒီတမန်တော်မြတ်ကြီးမုဟမ္မဒွန်ဆလလောဟူအလัยဟီဝဆလမ်ဤတစ္ဆာရှိခြင်းနဲ့ယူဒာဖြောင့်မဲ့ခြင်းတစ္ဆာရှိခြင်းနဲ့ယူဒာဖြောင့်မဲ့ခြင်းတစ္ဆာရှိတာကိုကျွန်တော်တို့အမာနာလို့ခေါ်ပါတယ်အလ်အမာနာယူဒာဖြောင့်မဲ့ခြင်းကိုဆစ်ဒကွန်ဆစ်ဒကွန်အာရဘီလိုဆစ်ဒကွန်ယူဒာဖြောင့်မဲ့တဲ့အမာနာဆိုတာက အမာနာရှိတယ်တစ္ဆာဆောင်တည်မှုရှိတယ်တစ္ဆာတမာတိရှိတယ်အဲ့တော့ကိုရောမေဆလ္လာလာဟူအလัยဟီဝဆလမ်ဒီမက္ကာရွှေမြို့တော်မှာအယ်အမီနတစ္ဆာဆောင်ထင်းတော်သူအစ်ဆာဒီကယူဒာဖြောင့်မဲ့တော်သူဆိုပြီးတော့နဗီတမန်တော်မဖြစ်ခင်အလင်မှာပင်မက္ကာမြို့တော်မှာ နာမည်ကြော်ကြားခဲ့တဲ့ပုဂ္ဂိုလ်တစ်ဦးဖြစ်ခဲ့ပါတယ်အဲ့တော့ကျွန်တော်တို့တင်ကားစာထဲမှာကျွန်တော်တွေ့မြင်ရတဲ့အတိုင်းကျွန်တော်တို့ဒီတမန်တော်မြတ်မုဟမ္မဒ်ဆလ္လာလာဟူအလัยဟီဝဆလမ်ကိုချစ်ကြပါသည်တမန်တော်မြတ်အမိန့်ကိုအမိန့်တော်များကိုကျွန်တော်တို့နာခံကြပါသည်အဲ့တော့ကျွန်တော်တို့ကိုရောမေဆလ္လာလာဟူအလัยဟီဝဆလမ်၏ချစ်ခြင်းနဲ့ပတ်သက်ပြီးတော့အချို့တော့
hadis to mya la ko ro mya sallallahu alaihi wasallam i amain do chu ko chanar lu atu lu wa chi cha ya aun su quran jan no mya the ma so lu shin le suratu taubati ayat 24 ma suratu tauba suratul bara'a lu le ko bare suratul taubati suratul bara'a ayat 24 ma Allahu shime ga ike ro min cha ro mu ge a'udzu billahi minash shaitanir rajim قل إن كان آباؤكم وأبناؤكم وإخوانكم وأزواجكم وعشيرتكم وأموال اقترفتموها وتجارة تخشون كسادها ومساكن ترضونها أحب إليكم من الله ورسوله أحب إليكم من الله ورسوله وجهاد في سبيله فتربصوا حتى يأتي الله بأمره والله لا يهدي القوم الفاسقين سورة التوبة آية 24 دي كنا جنو يدوار قرآن جنو مي آية ريبيغا قول او محمد صلى الله عليه وسلم اتين بيو جا لاي با اتين امت تو ري كو بيو جا لاي با ري ان كان اباؤكم اتين اكاي اتين دو يي فا كين ميا اتين دو يي افي ميا وا ابناؤكم اتين دو يي تا ميا نو اتين اتين دو يي ميبا ميا اتين دو يي تا تمي ميا وا اخوانكم اتين دو يي نيكو مونما ميا وا ازواجكم اتين دو يي زني ميا ميا وعشيرتكم اتندو يا سويميو تاچي ميا اتندو يا واموال نقترفتموها اتندو شاغوي كده اوسا بيسي ميا وتجاره تخشون كسادها اتندو سونشوما كو چاو يون نيده اتندو سي بواي ري ومساكين ترو ومساكين ترضونها اتندو نتت انجي دي تايجي دي تاجي دي دي ايا ري آلون دي دي اتندو ها الله شيميت ته بو بيلو چيمي Rasul tamando Muhammad sallallahu alaihi wasallam tego atinu mi ba mya atinu ye ta tami mya atinu nyi ko maung ma mya atinu ye zani me ya mya atinu ye se myo ta chin mya usa pisi mya atinu ye si pha yi mya ko Allahu shin mya tet Rasul sallallahu alaihi wasallam tego tho ya mya ko atinu chit me so lo shin ne pi lo wa jihad ni fi sabilihi Allah shin mya lan no ma jihad chuza atobu mimi ye ausa pisi de sun lu bu mimi ye lo at lu shin mimi ye tat mya ko sun lu bu tak allah shme tat bu bi de chit de so lu shin fatarabbasu atin do saung zain lai ba de hatta ya'ti allah bi amrihi allah shme saung pye che allah shme i na'uzu billah pitan pe chin ko tin saung zain lai bo so lu da ga ကျွန်တော်တို့ဒီအလ္လာဟ်ကိုရှင်မြတ်အားအရာအားလုံးထည့်ပို့ပြီးတော့ချင့်မြနိုးအောင်ဒါပထမအဆင့်ပြီးတော့ဒုတိယအဆင့်တမန်တော်နဲ့ဆလ္လာလာဟူအလัยဟီဝါဆလမ်အားအရာအားလုံးထည့်ပို့ပြီးတော့ချင့်မြနိုးအောင်ဒါဆိုလို့ရှိရင်ကျွန်တော်တို့ရဲ့အီမန်ရဲ့အစိတ်ပိုင်းတစ်ခုဖြစ်တယ်အဲ့တော့ဟာဒီသ်တော်မှာကိုရိုမေဆလ္လာလာဟူအလัยဟီဝါဆလမ်ကမိန်တော်မူတယ်ဘူခါရီဂျန်မှာဟာဒီသ်တော်နံပါတ်15مسلم جن أمية تما حديث نبأ ليزا ليما عن أنس رضي الله عنه أنس ابن مالك رضي الله عنه قاسم يعني تبابي أول سروشين قال النبي صلى الله عليه وسلم تما نمي صلى الله عليه وسلم من أمره لا يؤمن أحدكم حتى أكون أحب إليه من والده وولده والناس اجمعين ورمي صلى الله عليه وسلم من مدى اتندو نما تو ديو دي نا دو كو رومي اكو تو يي ميبا ته تو يي تا تمي ته لودا ري ا لون ته كو ما تشبو سو لو شين تو يي ايمان دي
ပြည့်စုံပြီမဟုတ်တဲ့ကိုရိုမြတ်ဆလ္လာလာဟူအလัยဟီဝါဆလမ်ကိုချစ်ခြင်းဒီကျွန်တော်ရဲ့အီမန်ပြည့်ဝဖို့အတွက်ချက်တစ်ချက်ဖြစ်တယ်။ဘာဖြစ်လို့လဲဆိုလို့ရှိရင်ကိုရိုမြတ်ဆလ္လာလာဟူအလัยဟီဝါဆလမ်အားချစ်ခြင်းဒီအီမန်ရဲ့အစိတ်ပိုင်းဖြစ်တဲ့အัลလာဟူရှိမဲအားခောက်ဖို့ကိုယ်ပယ်မှုပြုတဲ့အီဘာဒါအကြီးဆုံးတော့ဒါဆိုလို့ရှိရင်လောကီယတစ်ခုဖြစ်တယ်။တမန်တော်မြတ်ဆလ္လာလာဟူအလัยဆလမ်ချစ်ခြင်းဒီအီမန်ရဲ့ပြည့်ဝဖို့ရာအတွက်ချက်တစ်ချက်ဖြစ်တယ်။ဘာဖြစ်လို့လဲတမန်တော်မြတ်ဆလ္လာလာဟူအလัยဟီဝါဆလမ်ကကျွန်တော်ထံသို့ကုရ်အန်ကျမ်းတော်မြတ်ခုအကြောင်းခံပြီးတော့အလ္လာဟ်ရှိမဲကကျွန်တော်ကိုကုရ်အန်ကျမ်းတော်မြတ်ချီးမင့်တယ်တမန်တော်မြတ်ဆလ္လာလာဟူအလัยဟီဝါဆလမ်အကြောင်းခံပြီးတော့ကျွန်တော်အလ္လာဟ်ရှိမဲကိုတီးခွင့်ရတယ်အလ္လာဟ်ရှိမဲရှရီအာတော်တွေကိုကုရ်မဲဆလ္လာလာဟူအလัยဟီဝါဆလမ်ထံတော်ဘာနေတဲ့စဉ်ကျွန်တော်တီးရတယ်ဆလာ၅ကြိမ်ဝုပြုရမယ်ဆိုတာတီးရတယ်အလ္လာဟ်ရှိမဲတပါးတိတာလေးဖန်ဆင်းရှင်ဖြစ်ကြောင်းအလ္လာဟူရှိမဲတပါတိတာလီယင်အီဘာဒတ်ခောက်ဝဲမှုခံထိုက်တော်မူလို့အရှင်ဖြစ်ကြောင်းအလ္လာဟူရှိမဲတပါတိတာလီယင်နာမတော်ပြီးပြည့်စုံသောနာမတော်များနဲ့ကုံတကိုးတော်များနဲ့ပြီးပြည့်စုံတဲ့အရှင်ဖြစ်ကြောင်းကိုကျွန်တော်ဘယ်သူဘယ်လိုသိရလဲဒီတမန်တော်မြတ်ဆလ္လာလာဟူအလัยဟီဝါဆလမ်ထံတော်ဘာမှကျွန်တော်ကသိရတာအဲ့ဒါကြောင့်မလို့ဒီတမန်တော်မြတ်ဆလ္လာလာဟူအလัยဟီဝါဆလမ်ကိုကျွန်တော်တို့ဒီမိမိရဲ့မိဘတွေကိုချစ်ရမယ်နံပါတ်1အလ္လာဟူရှိမဲကိုချရမယ်ပြီးတော့မှတမန်တော်မြတ်ဆလ္လာလာဟူအလัยဟီဝါဆလမ်ပြီးတော့မှမိမိရဲ့မိဘနှစ်ပါးအဲ့တော့ကိုရိုမြတ်ဆလ္လာလာဟူအလัยဆလမ်နော်မူတာခုနအဒီသ်လာယူမီနူအဟဒူကွမ်ဟတ်တာအကူနအဟဘ်ဘအီလัยဟီမင်ဝါလီဒီဟီဝဝလဒီဟီဝနာစီအဂျမအင်အဒီနိုထဲကနေပြီးတော့တဦးတယောက်ဒီသူ့ရဲ့မိဘထက်သူ့ရဲ့တာသမီထက်လူသားတွေအားလုံးထက်ငါကိုရိုမြတ်ကိုမချစ်ဘူးဆိုလို့ရှိရင်သူဒီအီမန်ပြည့်စုံတော်မူမည်မဟုတ်ပါ။အဲတော့တမန်တော်မြတ်ဆလ္လာလာဟူအလัยဟီဝါဆလမ်ကိုကျွန်တော်တို့ချစ်တယ်။ဘာဖြစ်လို့ချစ်တယ်လဲ။ကိုရိုမြတ်ဆလ္လာလာဟူအလัยဟီဝါဆလမ်ကိုချစ်ခြင်းဒီကျွန်တော်တို့ရဲ့အီမန်အီမန်အလ္လာဟ်ရှိမဲအာအီမန်တဝင်ယုံကြည်ဖို့အစိတ်ပိုင်းတစ်ခုဖြစ်တယ်။အဲတော့တမန်တော်မြတ်ကိုချစ်ခြင်းတမန်တော်မြတ်ဆလ္လာလာဟူအလัยဟီဝါဆလမ်ကိုကျွန်တော်ယုံကြည်တယ်ချစ်တယ်ဆိုလို့ရှိရင်သူ့ရဲ့အမင့်ကိုနားခံတယ်ကျွန်တော်တို့ဒီတမန်တော်မြတ်ဆလ္လာလာဟူအလัยဟီဝါဆလမ်၏အမင့်တော်များကိုကျွန်တော်တို့နားခံတယ်အဲ့တော့တမန်တော်မြတ်ကိုချစ်တယ်စစ်မှန်တဲ့ချစ်ဆိုတာကအမင့်ကိုနားခံတယ်လူလူတရားကိုကျွန်တော်ကချစ်တယ်ပြောပြီးတော့သူမနစ်တဲ့အရာလုံးလုံးတယ်သူမနစ်တဲ့အရာကိုကျွန်တော်ကသူ့ဆန့်ကျင်ပြီးတော့လုပ်တယ်ဆိုလို့ရှိရင်ဒါစစ်မှန်တဲ့ချစ်စစ်မဟုတ်ဘူးအလ္လာဟ်ရှိမဲ့ကိုချစ်လို့ရှိရင်တမန်တော်မြတ်ဆလ္လာလာဟူအလัยဟီဝါဆလမ်ကိုချစ်တဲ့ချစ်တမန်တော်မြတ်ကိုလည်းချစ်တယ်ဆိုလို့ရှိရင်အလ္လာဟ်ရှိမဲ့အမိန့်တော်များတမန်တော်မြတ်ဆလ္လာလာဟူအလัยဟီဝါဆလမ်၏အမိန့်တော်များကိုကျွန်တော်ကတတွေ့မတိုင်းလိုက်နာပြီးတော့အလ္လာဟ်ရှိမဲ့မနစ်တဲ့အရာတွေတားမိထားတဲ့အရာတွေကိုကျွန်တော်ကြိုးစားပြီးတော့ရှောင်ကျဉ်ရမယ်ထို့တူပဲတမန်တော်မြတ်ဆလ္လာလာဟူအလัยဟီဝါဆလမ်၏အမိန့်တော်များကိုကျွန်တော်ကြိုးစားပြီးတော့ရှောင်ကျဉ်ရမှာဖြစ်ပါတယ်အဲ့တော့ကုရ်အန်ကျမ်းတော်မြတ်ထဲမှာအလ္လာဟ်ရှိမဲကမိန့်တော်မူတဲ့တမန်တော်မြတ်ဆလ္လာလာဟူအလัยဟီဝါဆလမ်၏အမိန့်တော်ကိုနာခံဖို့မြောက်များစွာတော့အာရတော်မှာဥပမာဖြင့်ကျွန်တော်တို့ယာအယ်ယူဟလ်လဇီနာအာမနူအတီအူလာဟာဝအတီအူရာဆူလဝအူလီလ်အမရီမင်ကွမ်အိုအီမန်တဝင်ယူကြည့်လို့အပေါင်းတို့အတင်းတို့ဒီအလ္လာဟ်ရှိမဲ၏အမိန့်တော်ကိုနာခံကြပါရာဆူလ်တမန်တော်မြတ်ဆလ္လာလာဟူအလัยဟီဝါဆလမ်အမိန့်တော်ကိုနာခံကြပါဝအူလီလ်အမ်ရီမင်ကွမ်အတင်းတို့ထဲကနေပြီးတော့ခေါင်းဆောင်ဖြစ်တော်သူများသည်အလ္လာဟ်ရှိမဲ၏အစ္စလာမ်တာဒနာအတိုင်းဆုံးဖြတ်စည်းကမ်းချက်ချလို့ရှိရင်အတင်းတို့လိုက်လာကြအလ္လာဟ်ရှိမဲ၏တာဒနာနဲ့ကိုက်ညီတဲ့စည်းမျဉ်းစည်းကမ်းကအတင်းတို့ရဲ့ခေါင်းဆောင်များဖြစ်တဲ့သူတွေကချမှတ်လို့ရှိရင်အတင်းတို့ဒီလဲရာကိုလိုက်နာကျင့်သုံးကြအမိန့်နာခံကြဆိုပြီးတော့အလ္လာဟ်ရှင်မြတ်ကကုရ်အန်ကျမ်းတော်မြတ်တမ်းမှာကျွန်တော်ကိုမိန့်တော်မူထားတယ်အဲ့တော့ကျွန်တော်ဒီတမန်တော်မြတ်ဆလ္လာလာဟူအလัยဟီဝါဆလမ်ကိုချစ်တယ်ချစ်တယ်ဆိုတာကတမန်တော်မြတ်ကကျွန်တော်ရဲ့ဒီအစ္စလာမ်ဒါနာကိုယူဆောင်ပေးလာတဲ့တမန်တော်ဖြစ်တဲ့အလ္လာဟ်ရှင်မြတ်ရှရီအာများကိုယူဆောင်လာတဲ့ကုရ်အန်ကျမ်းတော်မြတ်ကိုယူဆောင်လာတဲ့တမန်တော်မြတ်ကြီးဖြစ်တယ်။အဲ့တော့ကျွန်တော်တို့ဆူရာတူလ်အာဟဇာဘ်အာယတ်တော်6မှာအလ္လာဟ်ရှိမဲက
النبي أولى بالمؤمنين من أنفسهم. النبي تمنو محمد صلى الله عليه وسلم لير أولى بالمؤمنين مؤمن يا كاتو شفو دوا بيرو شتاي كانتاي دير من أنفسهم تلو تلو كو تلو تا مسلم يا مؤمن يا دي تلو يا ميمي تاكو تمنو محمد صلى الله عليه وسلم ما بيرو ချေရ လိမ့်မယ် ဆိုပြီးတော့ အလ္လာဟု ရှင်မြတ်က စူရာတุล အဟ်ဇာဘ် အာယတ် 6 မှာ ဤကဲ့သို့ မင်ကြားပေါ်မှာထားပါတယ် အဲ့တော့ တမန်တော်မြတ် ဆလ္လာလာဟု အလัยဟီ ဝဆလမ် နောက် ဟာဒီသ် တော် တပုတ်မှာ မု슬ီမ် ဂျန်တော်မြတ် ထဲမှာ ဟာဒီသ် တော် နံပါတ် 2285 ဘူခါရီ ဂျန်တော်မြတ် ထဲမှာ ဟာဒီသ် တော် နံပါတ် 3429 မှာ ဤကဲ့သို့ ဟာဒီသ် တော် တပုတ် ဂျာဘီရ် ရာဒီယัลလာဟု အန်ဟု ਨੇ ابو ਹੁਰੈਰਾ ਰਜ਼ੀਅੱਲਾਹੁ ਤਾਲਾ ਅਨਹੁ ਅਨਹੁਗਾ ਅਤੀਤੀ ਸਿੰਬਿਆ ਨੇ ਕੁਰਮੇ ਸੱਲੱਲਾਹੁ ਅਲੈਹੀ ਵਸੱਲਮ ਗਾ ਬਾਮੈਂ ਗੌ ਮੂਦਰੇ ਸੋਲੂ ਸ਼ੀਨ ਮਸਲੀ ਵਾ ਮਸਲੁਕੁਮ ਨਾ ਕੁਰਮੇ ਨੇ ਅਤਿੰ ਨੋ ਨੇ ਜਾਮਾ ਸ਼ੀਰੇ ਉਪਮਾ ਬਾ ਨੇ ਟੂਦਲੇ ਸੋਲੂ ਸ਼ੀਨ ਨੇ ਨਾ ਤਮਨ ਨੋ ਮੇ ਗਾ ਅਤਿੰ ਨੋ ਥਾਨ ਨੋ ਸੇਲੂ ਸ਼ੀਨ ਕਾ ਆਰੇ ਐਰੋ ਅਤਿੰ ਨੋ ਨੇ ਗਾ ਤਮਨ ਨੋ ਮੇ ਨੇ ਬਾ ਉਪਮਾ ਨੇ ਟੂਦਲੇ ਸੋਲੂ ਸ਼ੀਨ ਨੇ ਗਾ ਮਸਲੀ ਰਜੁਲਿਨ လူယောက်ျားတယောက်နဲ့တူတယ်တဲ့တမန်တော်မြတ်အချိန်တွေကိုသူကနိုင်ရှင်ပြတာတမန်တော်မြတ်ကဒီအွမ်မဒီလူသားထုခံလို့ဆေးလို့ချင်းခါရတဲ့အချိန်တွေကဘာနဲ့တူတယ်လဲဆိုလို့ရှင်ကိုရောမြတ်ဒီတဲ့ကမဆလီရဂျူလင်အောက်ပဒနာရောမီမွေမီမွေပြီးတော့မီနာမှာထိုင်နေတဲ့ယောက်ျားနဲ့တူတယ်တဲ့တမန်တော်မြတ်ကသူ့ကိုသူနိုင်ရှင်ပြီးတော့ကျွန်တော်တို့သဘောပေါက်ရှင်းပြတာနော်သူကကိုရောမြတ်ဆလ္လာလာဟူအလัยဟိ
jama sasana chini ga ba ne du de le so yin de yauk ja de yauk ga mi mwe pi lo mi mwe pi lo mi na ma thai ni de thai ni de kha ma faja'al al janadi bu wal farashu yaqana fiha bi blue re hla di akon le de ya pyan la pi lo mi bon le o thu sin na a chu nu ညဒီမှာမီးမွေးတဲ့ခါမှာကျွန်တော်မြင်နေကြမြင်နေရတဲ့အတိုင်းမီးပုံမီးမွေးထားလို့ရှိရင်ညအချိန်မှာအကောင်တွေကပြန်ပြီးတော့မီးပုံတွေကိုထိုးဝင်ကြတာဟုတ်တယ်နော်အဲ့တော့ကိုရိုမက်တမန်တော်မြတ်ဆလ္လာလာဟူအလัยဟီဝါဆလမ်ဥပမာပေးတာကတမန်တော်မြတ်ဒီအဲ့ဒီယောက်ျားနဲ့တူတယ်မီးပုံနားထိုင်နေတဲ့ယောက်ျားကျွန်တော်တို့ရဲ့အချိန်နေဥမတ်ထုတဲ့အချိန်ကဘာနဲ့တူတူလဲဆိုလို့ရှိရင်ဟိုခုနကကိုရိုမက်ပေးတဲ့ဥပမာအကောင်လေးတွေအကောင်လေးတွေဘလူးအဒီဘလူးလေးတွေအကောင်လေးတွေပြန်ဝဲလာတဲ့အကောင်လေးတွေနဲ့တူတဲ့ဒီမီးထဲကိုထိုးထိုးပြီးဝင်လာအဲ့တော့အဲ့ဒီယောက်ျားလေးရဲ့အဲ့ဒီအကောင်လေးတွေကိုဝါဟူဝါယဇုဘူဟူနာအန်ဟာလက်ကလေးနဲ့ခါခါပြီးတော့ကာကွယ်ပေးတာပေါ့နော်ကာကွယ်ပေးတယ်သူတို့ကိုအန်ဒီကင်းအောင်လုံချောင်းလှုပ်ပေးတာနဲ့တူတယ်တဲ့အဲ့တော့ကျွန်တော်ရဲ့အချင်းကအဲ့လိုပဲကျွန်တော်ကနာအူဇူဘီလာဂျဟန်နမ်ငယ်မီးထဲလိုရောက်အောင်အမျိုးမျိုးအလမာဆီလေမာဆီမာဆီယာပြီးမှုတူစီရိုက်တွေကျွန်တော်တို့ကနှုတ်နဲ့တော့၎င်းခန္ဓာကိုယ်နဲ့၎င်းအမတ်ထုတ်တဲ့ကျူးနွန်နေကြတယ်အဲ့တော့တမန်တော်မြတ်ကကျွန်တော်တို့ကိုမိဘဝင်နေဝေကင်းဝေးအောင်ဟာဒီသ်တော်တွေအမိန့်တော်တွေနဲ့ကျွန်တော်တို့ကိုသင်ပေးတယ်တားမြစ်တယ်အဲ့တော့ကိုရိုမြတ်ကဗာမိတ်မတော်မူတယ်ဆက်လက်ပြီးတော့ဝါအနာအခီဇွန်ဘီဟူဂျာဇီကွမ်အနင်နာရောအန်တုမ်تفلتون من يدي ده nga kromek a dinna gok ko swae pi lo ka tin ni da raw tin lo ga yon lut pi lo nga kromek lak kan ni yon lut pi lo mi the ko thu win ja de upama ne tu de a da chaung lo chanar lo di tamannamet sallallahu alaihi wasallam ko chit ya de tamannamet sallallahu alaihi wasallam chit chin di chanar ye iman ye sait pain de khu phit de no အဲ့တော့ကျွန်တော်ဒီတမန်တော်မြတ်ဆလ္လာလာဟူအလัยဟီဝါဆလမ်ကိုချစ်တယ်အဲ့တော့တမန်တော်မြတ်ကိုချစ်တဲ့ချစ်စိတ်ကဘာလို့ရမလဲကျွန်တော်တို့နာညီကောင်မများတာတာမိမိတို့တမန်တော်မြတ်ဆလ္လာလာဟူအလัยဟီဝါဆလမ်ကိုတကယ်ချင်ဘာလို့ရမလဲအချစ်စိတ်ဆိုတာကချစ်တော်သူရဲ့နှစ်တဲ့ရာကိုပြုလုပ်ရတယ်မဟုတ်ဘူးလားအဲ့တော့ကိုရိုမြတ်ဆလ္လာလာဟူအလัยဆလမ်ကကျွန်တော်ကိုပါတင်ပေးသွားတယ်ဆလ္လာငါးခြင်းမူပြုဖို့ပမ္မဂန္နာကြာလကြာလာလို့ရှိရင်ပမ္မဂန္နာဥပုသ္တိလာစောင့်ထိန်ဖို့เนาะ
ဥစ္စာပစ္စည်းချမ်းသာတဲ့လူတွေကတက်နိုင်လို့ရှိရင်ဟာလာတာဝန်ကျပြီဆိုလို့ရှိရင်ဇကာတနေ့တစ်ခါဇကာပေးဖို့တက်နိုင်လို့ရှိရင်တစ်တက်မှာတစ်ခေါက်ဟတ်ပြုဖို့ဒါအစ္စလာမ်တရားတော်ကကျွန်တော်ကိုမိန့်တော်မူထားတဲ့မန္တန်ငါးရဲ့အစ္စလာမ်ရဲ့မန္တန်ငါးရဲ့မိဘများကိုယုံကြည်ကမ်းဆိုင်ဖို့အဲ့တော့ဒီနေ့ကျွန်တော်လေ့လာနေတဲ့ကောင်းစဉ်အောက်မှာကတော့ကိုရောမက်ဆလ္လာလာဟူအလัยဟီဝဆလမ်ရဲ့တစ္ဆာရှိမှုကျွန်တော်တို့လည်းကိုရောမက်ကိုချစ်တဲ့အတွက်ကိုရောမက်ဆလ္လာလာဟူအလัยဟီဝဆလမ်ဒီတစ္ဆာတမာတိရှိတဲ့ပုဂ္ဂိုလ်တို့ဖြစ်ခဲ့တဲ့အတွက်ကျွန်တော်တို့ဒီလည်းတစ္ဆာတမာတိရှိဖို့ရတဲ့ကိုရောမက်ဆလ္လာလာဟူအလัยဟီဝဆလမ်အာချစ်တဲ့အနေနဲ့ချစ်တဲ့ချစ်စစ်ကိုကျွန်တော်ကဒီလောက်ရဲ့နဲ့ကျွန်တော်ကတက်တည်ထူအောင်မှာဖြစ်ပါတယ်တမန်တော်မက်ဆလ္လာလာဟူအလัยဟီဝဆလမ်ဒီယူတာဖြောင့်မတ်တော်သူမုံမြတ်တော်သူတော်စဉ်တမန်တော်တစ်ပါးဖြစ်ခဲ့တဲ့ကျွန်တော်တို့ဒီလဲကျွန်တော်ဘဝမှာဘာပဲပြောပြောဘာပဲလုပ်လုပ်ယူတာဖြောင့်မတ်ဖို့အတွက်အလွန်များမှာအရေးကြီးပါတယ်ကုရ်အန်ကျမ်းတော်မှာဒီမှာအလ္လာဟ်ရှိမေကယာအယူဟလ်လဇီနာအာမနူတက်ကူလ္လာဟ်ဝကူနူမဆာဒီကီနအိုအီမန်တဝင်းယူကြည့်လို့အပေါင်းတို့အစ်တက်ကူလ္လာဟ်တင်းတို့ဒီအလ္လာဟ်ရှိမေဟာကြောက်ရွံ့ကြတာကိုပါထားကြအလ္လာဟုရှင်မြတ်ကြောက်ရွံ့ကြဆိုတာကအလ္လာဟုရှင်မြတ်အမိကိုနာခံကြအလ္လာဟုရှင်မြတ်တားမြစ်ထားတာကိုရှောင်ကျင်ကြဝကူနူမဆာဒီကီနအတင်တို့ဒီအဆာဒီကီနယူဒာဖြောင့်မတ်တော်သူများနဲ့အတူရှိကြပါဆိုတာကပြောလို့ရှိရင်လည်းယူဒာဖြောင့်မတ်ဆိုတာပြောဆိုပါပြုလုပ်လို့ရှိလို့ရှိရင်လည်းဟလာပေးယူပြုလုပ်လို့ရှိရင်လည်းယူဒာဖြောင့်မတ်ဆိုတာအပေးယူပြုလုပ်ကြပါဆိုပြီးတော့အလ္လာဟုရှင်မြတ်ကကုအန်ကျမ်းတော်ထဲမှာကျွန်တော်တို့ကိုအဲ့ဒါလို့မိန်တော်မူထားတယ်ကျွန်တော်တို့ဒီလဲအလ္လာဟ်ကိုရှင်မြတ်အားတစ္ဆာဆိုရတယ်လာအီလာဟာအစ်လာလာတမန်တော်မြတ်ဆလ္လာလာဟူအလัยဟီဝဆလမ်ကိုလဲကျွန်တော်တစ္ဆာဆိုရတယ်မုဟမ္မဒူရဆူလ်လာတစ္ဆာဆိုပြီးတော့တစ္ဆာကိုကျွန်တော်ကစောင့်တည်ရမှာဖြစ်တယ်အလ္လာဟ်ကိုရှင်မြတ်အမိန်တော်များဟောဆူတမန်တော်မြတ်ဆလ္လာလာဟူအလัยဟီဝဆလမ်ဤအမိန်တော်များကိုလိုက်နာကျင့်သုံးမှတာလည်းရင်ကျွန်တော်ရဲ့အီမန်တက်ဝင်ခြင်းမူကမှန်ကန်ပြီးတော့ကျွန်တော်တို့ကအလ္လာဟ်ဟူရှင်မြတ်ကိုချစ်တဲ့အချစ်တမန်တော်မြတ်ဆလ္လာလာဟူအလัยဟီဝဆလမ်အားချစ်တဲ့အချစ်ဒီလဲမှန်ကန်မှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီတမန်တော်မုဟမ္မဒ်ဆလ္လာလာဟူအလัยဟီဝဆလမ်ကိုချစ်ပါသည်တမန်တော်မြတ်ဆလ္လာလာဟူအလัยဟီဝဆလမ်အမင်ကိုနာခံပါသည်နော်ကျွန်တော်တို့ဤတမန်တော်ဒီမုဟမ္မဒ်ဆလ္လာလာဟူအလัยဟီဝဆလမ်ဖြစ်ပါသည်အဲ့တော့ဒီနေရာမှာကျွန်တော်တို့အားလုံးသိရှိပြီးဖြစ်တဲ့အတိုင်းအစ္စလာမ်ရဲ့မန်တာအစ္စလာမ်တာဒနာရဲ့မန်နိုင်ငါးခုရှိတယ်ရှဟာဒာလာအီလာဟီလာလာမုဟမ္မဒ်ရာဆူလူလာအီကာမုဆလာဆလာငါးကျင့်ဝတ်ပြုခြင်းအီတာဥဇကာဇကာပေးဆောင်ခြင်းဆောင်းရမဒါန်ရမဒါန်ဥပတိလာဆောင်းတင်ချင်းဟဂျ်ဂျ်လ်ဘိတ်ကာဘာကျောင်းတော်လူတော်၍ဟဂျ်ပြုခြင်းဒါအစ္စလာမ်ရဲ့မန္တန်၅ရက်အီမန်ယုံကြည်မှုရဲ့မန္တန်၆ရက်ရှိတယ်အလ္လာဟူရှင်မြတ်အားယုံကြည်ခြင်းအာမန်နုဘီလာဟီဝမလာအီကာတီမလာအီကာကောင်းကင်တမန်များအားယုံကြည်ခြင်းဝါကူတူဘီဟီအလ္လာဟူရှင်မြတ်ချမှတ်ပေးခဲ့သောကျမ်းဂန်များကိုယုံကြည်ခြင်းဝါရူဆူလီဟီအလ္လာဟူရှင်မြတ်ဆေလုကတဲ့ရောဆူတမန်တော်အလုံးတသိန်း14,000ကျော်အလုံးကျွန်တော်တဦးနမကျန်อีมานตะวยงจีอาบาเรวัลยอมิลอาคิรีกิยามะนิโกยงจีชินะวัลกอดาริคอยรีฮิวะชัรรีจนุบัวมาผิดเป็ดตะเมียรออะกองโซอาลองโนดิอัลลอฮ์ชิเมตะกะดีผิดเตซอรากูจนุยงจีอาบาเรเอ้อดิเนียมาตะมันโนเมศ็อลลัลลอฮุอะลัยฮิวะซัลลัมดิจนุเยตะมันโนผิดเตตะมันโนผิดเตซอรากะดิตะมันโนตะบ่าวเบยงจีปิรอจันเนตะมันโนไม่ยงจีกูโซดาမဆူလိုပါဘူးတမန်တော်မြတ်ဆလ္လာလာဟူအလัยဟီဝဆလမ်ကိုယုံကြည်ခြင်းဒီတခြားသောနဗီရာဆူများကိုယုံကြည်ခြင်းနဲ့အတူတူပါပဲ။အဖြစ်လို့လဲဆိုလို့ရှိရင်ဒီတမန်တော်မြတ်ဆလ္လာလာဟူအလัยဟီဝဆလမ်ဤနဗီတမန်တော်များအလုံးရဲ့အချုပ်နောက်ဆုံးတော့နဗီဖြစ်တဲ့မလာနဗီယာဘာဒီတမန်တော်မြတ်ဆလ္လာလာဟူအလัยဟီဝဆလမ်မိန့်တော်မူတဲ့လာနဗီယာဘာဒီငါကိုယ်တော်ကနောက်မှာနဗီမရှိတော့ဘူး။အလ္လာဟ်ရှိမေကနဗီဆေလို့ဖို့မရှိတော့ဘူး။တမန်တော်မြတ်ဒီခါတမုလ်အန်ဘီယာအီဝလ်မုဆလင်တမန်တော်စေတမန်များရဲ့နောက်ဆုံးနဗီတမန်တော်ချုပ်ဖြစ်ပါလေနဗီတမန်တော်ချုပ်နောက်ဆုံးတမန်တော်ချုပ်ဖြစ်ပါလေအဲ့တော့ကျွန်တော်တို့တစ်ခါတည်းမှာစဉ်းစားကောင်းစဉ်းစားမိလိမ့်မယ်ကီယာမန်ရဲ့
Achin lakna achi zong ne achin lakna dhu ga Isa alayhi salam bian sin lama mukong ngin bwa ni. Okay no? Isa alayhi salam ga mukong ngin thaka ni biro qiyamah ni matang ki ma bian sin la biro Dajjal, Dajjal go talay me so biro hadith oda ma la shi de. Ero Muhammad sallallahu alayhi wa salam ga nao so Nabi pide lule piyo re Isa alayhi salam ga sin la ro Pelu le bo no? Ero dini ama ga Teman Nabi Sallallahu Alaihi Wasallam nak sun Nabi pide suraga Nabi Lazale jom mishirabu Allah Shmega tap tapiro jangan cabu le jom mishirabu di Quran jangan meri nak sun Allahu Shmei muda jamia ye nak sun cuk pide ini Nabi teman Nabi Nabi demi Nabi teman Nabi Rasul si teman Nabi abadu Allahu Shmei puja cama pike de jangan rile ma pasiro Allahu shime minumnya alunu di Quran janumnya sama babi dah. Di pisum di Quran janumnya di yang muda jan di alun ye acuh. Tuh dua temanumnya Sallallahu Alaihi Wasallam di yang yang temanumnya yang selalu cincang ke ya do. Temanumnya Nabi Adam Alaihi Salam ke Salu Isa Alaihi Salam Alaihi Salam tiada alun ye nausung acuh sebarang. Kalau Isa alaihissalam biar senlah mesuraga dua. Quran jangan ya syariah ada yang dua lagi biro cendera mama tu ya Injil jangan dua cendera mama hodoh be Quran jangan omnya gu cendera mama sebalik. Kalau Isa alaihissalam ga biar senlah mesura teman omnya sallallahu alaihi wasallam i Quran jangan omnya syariah ada yang dua cendera mama sebalik. Raja mulu teman omnya sallallahu alaihi wasallam nama Nabi sura. Allah shima tabis taman selubu mashirobu. Isa alaihi salam biyan sinla re sura gadwa nabi apshinne masinla robe. Nabi ro nabi bedwa nabugre nabi re men nabi atti. Nau daba apshinne mahobe tamanome sallallahu alaihi wa salam i Qur'an janom ya gudwa akaunde pore nabi apshinne gudwa biyan sinla mapshibare. Ero jenro ye tamanome di Muhammad sallallahu alaihi wa salam shibare. Ero teman nomiye ku cenderu ga cede yong jire solusi tu ye mi ba na ba ye na mi cenderu le li la tina kono. Ero teman nomiye sallallahu alaihi wasallam i ha kendi Abdullah lu kobare Abdullah bin Abdul Muttalib. Teman nomiye sallallahu alaihi wasallam i ha kendi apeli Abdullah bin Abdul Muttalib. Abdullah bin Abdul Muttalib. Tamanome sallallahu alaihi wasallam imi kendi Aminah. Aminah bintu Wahab. Aminah bintu Wahab jebare. Tu bime di niyama. Tamanome sallallahu alaihi wasallam ga muila. Ma mui kema tuye pakinya saunware. Tamanome ga yatim apshinne muila are. Yatim surabale. Islam dia roma. Yatim suraga. Kali dia juga, yau jali dorang, mengili dorang, ayuh mayau ke, alih, apa song walau sih, adik kali dia temen. Ya tim sura, amina masai bu, apa ne masai ne, ayuh mayau ke, no kali dia yau jali tali dorang, tamili dorang, ayuh mayau ke, ache ma, tu i. Tumhu dumai api saunwado kalihu yatim lukhol. Kalo temanume sallallahu alaihi wasallam ga mamui kemabe tuye pakinya saunwade temanume sallallahu alaihi wasallam mui biro ete shinnima ete shinnima mikin amina saunwe. Kalo kurome ga yatim bawaline ala Jibin lari, atau lize, tato lize mana teman lo pcita, tato lize mana teman lo pcite. Kalau kurang mesra sana mungkin sana, wabah tu, atau cawni, sini mu cawni, sini cara mana Abu Talib gaduh utehine, pertama tu ya Abu Abdul Muttalib gaduh utehine, biro tu ye, uli Abu Talib tu ye. Apa ye ni ikut bono Abu Talib gadu biamido, cishu sangsau de tu, thine kagwe bi de,
Nabi ဖြစ်တဲ့ချိန်ကြီးတမန်တော်မဲ့ Nabi တမန်တော်ဖြစ်ပြီး9နှစ်မြောက်မှာအဘူတွာလီဆုံးတယ်သူ့ကိုအကြာကြီးပဲပြုစုပြုထောင်ခဲ့တယ်အဲ့တော့တမန်တော်မဲ့ရဲ့ဖခင်မိခင်အဘူတွာလီသူ့ထိန်းသိမ်းစောင့်ရှောက်ခဲ့တဲ့အဘူတွာလီတို့ဒီလေအီမန်မရခဲ့ကြဘူးเนาะအီမန်မရခဲ့ကြဒါတော့အလ္လာဟ်ရှိမဲ့ရဲ့စီမံကိန်းပေါ့เนาะအီမန်ဘာဖြစ်လို့လဲကိုရောမဲ့ရဲ့ဒီအဖေးအမေဆုံးသွားတဲ့အခါမှာကိုရောမဲ့ကတမန်တော်မဖြစ်ပြီးဘူးအဲ့ဒီခင်မှာကပါခေါ်တယ်လို့ဆိုရှင်အဟလုလ်ဖတ်တရာလို့ခေါ်တယ်။ဣဆာအလัยဟီဆလမ်တမန်တော်မြတ်အရင်ကဣဆာအလัยဟီဆလမ်ဣဆာအလัยဟီဆလမ်နဲ့တမန်တော်မြတ်ဆလလာဟူအလัยဟီဝဆလမ်တနဗီတမန်တော်မှာဖြစ်ခင်ကြာအချိန်ကာလကိုဂျာဟီလီယာခေတ်လို့ခေါ်တယ်။ဂျာဟီလီယာတမန်တော်မရှိခဲ့တဲ့ခေတ်။အဲ့တော့အဲ့ဒီခေတ်မှာပေါ်သွားတဲ့လူသားတွေဟာအာနာအူဇူဘီလာတူရောအလ္လာဟ်ရှ်မဲစီမံကိန်းပေါ့နော်။အဲ့တော့တမန်တော်မြတ်ဆလလာဟူအလัยဟီဆလမ်ရဲ့ဖာခင်ကအဗ္ဒူလာမိခင်ကအာမီနာလို့ခေါ်ပါတယ်အာမီနာအဲ့တော့တမန်တော်မြတ်ဆလလာဟူအလัยဟီဝဆလမ်ကမက္ကာမြို့မှာမွေးတယ်မက္ကာမြို့မှာမွေးတယ်အဲ့တော့အဲ့ဒီအချိန်ခါကာလကဒီအာရေဗျာကျွန်းဆယ်မှာတမိုင်းပညာရှင်တမိုင်းရေးလေမရှိကြဘူးသူတို့ခင်မှာသူတို့ခင်မှာဆိုလို့ရှိရင်အဖြစ်ပြက်ကြီးမားတဲ့အဖြစ်ပြက်ကိုပဲအမိတဟဲပြုပြီးတော့အမှတ်ယူပြီးတော့ဘယ်သူကတော့ဖြစ်ရင်ပဲနှစ်မှာမွေးတယ်အဲ့လိုမှတ်ထားကြတာအမှန်တော်မဲ့ဆလ္လာလာဟူအလัยဟီဝဆလမ်ခင်မှာအဲ့တော့ကိုရောမဲ့ဆလ္လာလာဟူအလัยဟီဝဆလမ်မွေးဖွာလာတဲ့အခါမှာဘယ်သူမှလည်းမသိဘူးလေဒီကလေးမွန်လေးကတနေ့ကျရင်တမန်တော်ဖြစ်မယ်ဆိုတော့ဘယ်သူကမသိဘူးသိလို့ရှိရင်တော့အဲ့ဒီချိန်ခေတ်ကမှတ်ထားကြမှာမသိဘူးမသိတော့ဘယ်လိုပါဘဲမှတ်မိတယ်လဲဆိုလို့ရှိရင်ကိုရောမြတ်မွေးတဲ့နှစ်ကဘယ်နှစ်လဲဆိုလို့ရှိရင်ဆင်နှစ်လို့ခေါ်တယ်။ဘာဆင်နှစ်လဲဒီယမန်နိုင်ငံမှာတစ်ချိန်အဲ့ဒီအချိန်ခါကဒီနဆာရာခရစ်ယာန်အုပ်ချုပ်တဲ့လူတယောက်ရှိခဲ့တယ်အဗရာဟာလို့ခေါ်တယ်။အဗရာဟာကဒီသူကဆွန်အာခုလက်ရှိရှိတဲ့ယမန်နိုင်ငံဆွန်အာမြို့တော်ဆွန်အာအဲ့ဒီမြို့မှာသူကချတ်အကြောင်းအကြီးကြီးတစ်ခုစောင့်တယ်သူကအာရဗီယာနေ့စဉ်နေ့တိုင်းကာဘာမကာမြို့တော်ပြီးတော့ကာဘာတော်ပြီးတော့ဟတ်ဂျ်လုပ်တယ်တောဝက်လှည့်တယ်ဆိုတော့အဲခုနကျွန်တော်ပြောတော့နဗီမရှိဘူးဒါပေမဲ့အစ္စရာဟိမအလัยဟီဆလမ်ရဲ့ချင်းစဉ်ဟတ်ဂျ်ပြုလာလို့ဘာလို့နည်းနည်းကျန်နေလေးတယ်သူတို့အဲ့ဒါတွေလုပ်နေတာပေါ့နော်အဲ့တော့ခုနအဗရာဟာကဒီအာရဗီယာလူတွေဟာကာဘာကျောင်းတော်ပြီးတော့အထူးသဖြင့်အာရဗီပေါ့နော်ဟတ်ဂျ်တော်လုပ်တယ်တောဝက်လုပ်တယ်အဲ့မှာတွေ့ဆုံကြတယ်စီးပွားရေးလုပ်ကြတယ်တခါတည်းစီပွားရေးကိုထွန်းကားတဲ့မြို့တော်ဖြစ်နေတာပေါ့အဲ့တော့သူကအဲ့ဒါကိုမလို့ချင်းဘူးသူ့ရဲ့နိုင်သူ့ရဲ့မြို့တော်ဖြစ်တဲ့ဆန်အာမှာသူကအဲ့ဒါကိုကာဘာတကူချတ်အကြီးကြီးစောင့်နေတယ်လူတွေအားလုံးကိုဒီမှာလာပြီးတော့ဟတ်လောက်ရမယ်ဒါပေမဲ့ဘယ်သူမှမတော်အောင်မတော်တော့သူကဘာလုပ်မလဲငါကိုတိုင်တွားပြီးတော့အဲ့ဒီကာဘာဆိုတဲ့တော့မသိဘူးပေါ့နော်ကာဘာဆိုတော့အလ္လာဟ်ရှ်မေအိမ်တော်ဘိုက်တူလောအတော့ဖြစ်စီမယ်ဆိုပြီးတော့သူကစင်တက်ကြီးစင်ဒီစုတယ်သူရဲ့တတ်တာတွေစုပြီးတော့ယမန်နိုင်ငံကနေခြေတက်လာတယ်ခြေတက်လာတော့လိုင်းလိုင်းနဲ့မက္ကာမြို့တော့မရောက်ဘူးမက္ကာမြို့ပြင်ရောက်တဲ့အခါမှာအလ္လာဟ်ရှိမေကကျွန်တော်တို့ဆူရတုလ်ဖီလ်အလမ်တရကိုင်ဖာဖအလရဘ်ဘူကဘီအစဟာဘီလ်ဖီလ်ဆိုတာကစင်အဲ့တော့အတင်မတိဘူးလားတဲ့အလ္လာဟ်ရှိမေကအဲ့လိုစင်တက်တွေကိုဘယ်လိုဖျက်ဆီးလိုက်တယ်လဲပိတန်နဲ့ဘယ်လိုဖျက်ဆီးလိုက်တယ်လဲအတင်မတိဘူးလားအတမန်တော်မြတ်ဆလ္လာလဟ်အလัยဟိဝဆလမ်ကဒီဆူရာချပေးတယ်။ဟောအာရဆလာအလัยဟင်တိုင်ရန်အဘာဘီလ်အလ္လာဟူရှိမေကအဘာဘီဆိုတာကအရက်ရှင်းမျက်နှာနေပြီးတော့ငက်တယ်။တွားရတော့ငက်တယ်အလ္လာဟ်ရှိမေဆေးလို့တဲ့ငက်တကောင်တကောင်တိုင်းမှာပါဇက်လေးမှာကဲလုံးလေးတလုံးလက်နဲ့လက်နှစ်ချောင်းမှာကဲလုံးလေးတလုံးကနေငက်တကောင်တိုင်းကဲလုံးသုံးလုံးခြီလာပြီးတော့မိုးကောင်းကင်ဘုံကနေပစ်ချတယ်။ပစ်ချတော့စင်တက်တွေကကအကုန်လုံးတည်ကြည်ကြတယ်အဲ့ဒီအပရာဆိုလို့ရှိရင်လည်းထွက်ပြီးလည်းဖြစ်ပြင်းပြင်းနဲ့လမ်းတွေမှာသူ့ရဲ့လက်ချောင်းလေးကပြုတ်ကျလိုက်အနူယောဂါလိုပေါ့နော်အစစ်လေးတွေစစ်အလ္လာဟ်ရှိမေပစ်တံပေးတာအလ္လာဟ်ရှိမေကိုရဲ့အိမ်တော်ကိုဖျက်ဆီးမယ်လို့အဲ့ဒါလိုအားလုံးတယောက်မကျန်ပျက်စီးတယ်အဲ့ဒီအပရာဆိုလို့ရှိရင်အလ္လာဟ်ရှိမေကသူ့ကိုပစ်တံပေးတဲ့အနေနဲ့သူကထွက်ပြင်းနဲ့ယမန်နိုင်ငံပြင်းနဲ့လမ်းမှာပဲသူ့ရဲ့အစိပ်ပိုင်းတွေကအစ်စ်တွေအစ်စ်တွေကျူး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 ကြာပြီးတော့နောက်ဆုံးတည်ကြည်သွားတယ်အဲ့တော့အဲ့ဒီနှစ်မှာကိုရောမြတ်ကမွေးလို့
amal fi tama nabi sallallahu alaihi wasallam ni sin ni ma mwe de lo chano ga adu di alwe de gu ma yu mat ta nai ba de bo no edi khin ma ro ba ni lo kho ja de edi tamai thru ye khit kala ga tamai mat ja de pon san ga a phit pye khu khu go a ti yu pi lo a mi de he yu pi lo adu lo mat le shi ja de Kalau teman-teman sallallahu alaihi wasallam ku Allahu shimega Islam dadana bedu peko yang dua ludamnya alun dua silubire ludamnya di nama ga teman-teman sallallahu alaihi wasallam ludari dua jin dua silubila ide wa ma khalaqtul jinna wal insa illa liya'budu Allahu shimega jin insan ludari ku Allahu shimega ibadah kau kamu Ibu ya Allah shimega panzin ke chin phit de Qurame sallallahu alaihi wasallam gule Allah shimega wa ma arsalnaka illa rahmatan lil alamin Allah shimedi atin tamanu Muhammad sallallahu alaihi wasallam a panzin ka mya a long twe rahma chin na chin de ya phin ne silu ke de su bi lo Quran janaw mye de ma suratul anbiya ima Allah shimega Adilu ati piu main jaro mudha barin ero tura jang chenro di teman nume sallallahu alaihi wasallam a chicha chide apilu le guru me gu chichin di chenro ye iman ye asai bai taku chide teman nume sallallahu alaihi wasallam chide suraga chenro ye iman ye asai bai pibiro teman nume ye amin do gu le chenro ga naka mara ni Kurumnya Sallallahu Alaihi Wasallam cedek, macam si pima pibari. Kalau jono selesai video kita yang, kuna jono ni dah mampir dah lupa. Karena Nabi Yuna Muhammadun Sallallahu Alaihi Wasallam qabla bi'isatihi yulqabu bi as-sadiqil amin. Tama nomi Muhammad Sallallahu Alaihi Wasallam bi. Tama no Mepih mi aling ni As-sadiqu yudadu du Nampak tik Nampak ni Al-aminu Tisa shidodu Mepih ni alun yang mabe Makam yuma Joja kere Teman nama sallallahu alaihi wasallam di Tato leze mama Teman do Pite Nabi pite Jadi tato leze Matangin lima Makam yuma Nizin kala Nikhezin kala chin kala ka ka taman me ga pe do ma mu da ma pyo ke bu pe do ma bdu ma le ma lein ke bu a yet te sa le ma taok ke bu pe chao yu bu ma le pu ma cha ke bu taman me sallallahu alaihi wasallam radwa as-sadiqu alun ya ma be yu da do du al amin amana tissa saung thain do du phin ne alun ya ma cho ja ke Kalau jenuh dile, kalau Nabi Sallallahu Alaihi Wasallam umat doktor di dua jenuh dile, Yahuda kiamat buaya dua tisa si buaya dua jenuh di lonya ma aji jire tama kalau Nabi Sallallahu Alaihi Wasallam isim mana jenuh gaya yang jiro dulu ni naulai pima pima ba, hello. Di teman nomia alung atau nomia agak terli zaman Nabi kita. Ada jamu Arab juga babi ada solusi Ulama pinya shimya ga. Yauk cha di yauk sura ga. Atta lize yauk ma yinche da. Atta lize pi ma. Yauk cha di yauk ga. Tui ko vayim saya ma yinche da. Kaung zang gong. Kaung zang pipu ya lo. Atta lize yauk ma. Pupi lo. Pepe saya ma no. Pupi lo yinche da. Subi lo ulama miya ga. Kwen su jare. Hello. Chanaru tamano me ye tisa. Shimu bu. Cicaya orang kurumnya Sallallahu Alaihi Wasallam pebongzane tisa sihke badale. Teman-teman ye tisa dia. Maka miu miu ramya di dulu ye tanpo sila de shiru nguiru usapi sirugu. Tengen bebu ya tu teman-teman Sallallahu Alaihi Wasallam tando labiro. Anan jal anan di cicare. Kalau ingin maga Dulu dia juga kiri terus mem kiri sih terus mem solusi itu juga dulu dia orang mana dulu tanpa sih dia usaha bersih dia analisi jalan, analisi rapi lo tu balik sih nilai solusi madan sekarang kare madan sari bari ye ke ya, adik ke mah
ခီးထွက်လို့ရှိရင်တော့လမ်းလျှောက်သွားတယ်ကရုံးနဲ့ထွက်ရတယ်မင်းနဲ့သွားရတယ်စသဖြင့်တစ်ခေါက်ထွက်လို့ရှိရင်လှချီကြတယ်နှစ်ချီကြတယ်အဲ့ဒီခစ်အဲ့ဒီအချိန်ခါကာလကပေါ့နော်အဲ့တော့မကာမြို့လူမျိုးသားများကခီးသွားတော့မယ်ဆိုလို့ရှိရင်တမန်တော်မြတ်ဆလ္လာလာဟူအလัยဟီဝဆလမ်ထံတော်ဘာမှာဥစ္စာပစ္စည်းများကိုအနံလေးရှိကြတယ်သူကသိကြတယ်ဒီပုဂ္ဂိုလ်ဟာဘယ်တော့မှမလိမ်ဘူးမညာဘူးဘယ်တော့မှလည်းတစ္ဆာမဖောက်ဘူးဘယ်တော့မှလည်းအနန္တရဲ့ပစ္စည်းကိုမဖြောင်ဘူးအလွဲသုံးစားမလုပ်ဘူးအဲဒါကြောင့်မလို့မကာမြူလူမျိုးသားများဒီသူတို့ရဲ့တန်ဖိုးရှိလာတဲ့ရွှေငွေဥစ္စာပစ္စည်းများကိုထီးထွက်တဲ့အခါမှာဆိုလို့ရှိရင်တမန်တော်မြတ်ဆလ္လာလဟူအလัยဟီဝဆလမ်ထံတော်ဘာလို့လာရောက်ပြီးတော့အနန္လေးရှိကြတယ်တမန်တော်မြတ်ကလူကရွေးချယ်ခဲ့ကြတယ်အဲဒီလိုပဲတမန်တော်မြတ်ဆလ္လာလဟူအလัยဟီဝဆလမ်ဒီမကာမြူကနေပြီးတော့မဒီနာမြို့ကိုဟိဂျရာရွှေ့ပြောင်းတော်မူတဲ့အချိန်မှာတမန်တော်မြတ်ကသူ့ရဲ့ထံအပ်ထားတဲ့ပစ္စည်းတွေကိုပြန်လည်ပြီးတော့အလီဘင်အဘီတောလီကထိမ့်သိမ်းဖို့ရတဲ့အလီကိုသူကမင်းပေးခဲ့တယ်ဆုဘဟန်အလ္လာဟ်တမန်တော်မြတ်မက္ကာနဲ့မဒီနာကိုဟိဂျရာအလ်ဟိဂျရာဆိုတာကအလ်ဟိဂျရာဒီပြောင်းရွှေ့နေထိုင်ခြင်းအလ်ဟိဂျရာဆိုတာကပြောင်းရွှေ့နေထိုင်နေဆိုတာကသရကူဒါရီလ်ကုဖရီဝရှီရကီအီလာဒါရီလ်အစ္စလာမ်ရှီရကအလ္လာဟူရှိမေအတူပနိုင်ရှင်တဲ့နေရာအလ်ကုဖူအလ္လာဟူရှိမေအညင်းပယ်တဲ့နေရာကိုဆွန့်လွတ်ပြီးတော့အီလာဒါရီအစ္စလာမ်အစ္စလာမ်အလ္လာဟူရှိမေအလွတ်လွတ်လပ်လပ်နဲ့အီဘါဒတ်ခောက်ကိုပယ်တဲ့နေရာကိုပြောင်းရွှေ့တာကိုအလ်ဟီဂျရာလို့ခေါ်တယ်အဲ့တော့ကိုရိုမေဆလ္လာလဟူအလัยဟီဝဆလမ်ကိုအလ္လာဟူရှိမေကအလ်ဟီဂျရာမက္ကာမြို့နဲ့မဒီနာမြို့ကိုပြောင်းရွှေ့နေတိုင်းကိုအမိန့်တော်ခွင့်ပြုချက်ကျလာတဲ့အခါမှာတောင်မှကိုရိုမက်ဆလ္လာလဟူအလัยဟီဝဆလမ်ထာမမကာဒူမကာဒါအချူအနန္တရဲ့ပစ္စည်းတွေရှိနေသေးတယ်ဆုဘဟန်အလ္လာဟ်အဲ့ဒါကိုတမန်တော်မြတ်ကအလီဘင်အဘီတောလီဘ်သူရဲ့ညီသမီးပဲပေါ့နော်တမန်တော်မြတ်ဆလ္လာလဟူအလัยဟီဝဆလမ်ကိုကြီးရှုခဲ့တော့ဒီအဘူတောလီဘ်ရဲ့တာဘူအလီအလီတမန်တော်မြတ်ရဲ့တမက်လည်းနောက်တမန်တော်မြတ်ရဲ့တမက်လည်းတော်သွားတယ်ပေါ့နော်ဖာတီမာရာဒီအလ္လာဟူအန်ဟာရဲ့အမျိုးသားပေါ့နော်အတူအနန္ခဲ့တယ်တမန်တော်မြတ်ကဟီဂျရာအရင်တွားနေတာပေါ့နော်မဒီနာလို့ပြောင်းရွှေ့ခဲ့တယ်ပစ္စည်းတွေကိုအနံခဲ့တယ်ဆုဘဟန်အလ္လာဟ်အာလီတခင်ပြန်ထိန်းသိမ်းဖို့မာတန်းခဲ့တယ်ပေါ့နော်အဲ့တော့ဒီနေရာမှာလေ့ကျင့်ခန်းတဘောမျိုးလေးပေါ့နော်ကျွန်တော်မိဘများညီကောင်မများတို့မို့ကျွန်တော်ရဲ့တာတာမိမိများတို့ကိုတင်ပေးလို့ရတယ်ပေါ့နော်အတင်စဉ်းစားပြီးတော့ဖြေဆိုကြည့်ပါတဲ့အတင်ဒီတဲ့ဒါတော့ကလေးလေးပေါ့နော်ကျွန်တော်တာသမီလေးတွေကိုကျွန်တော်ကလေ့ကျင့်ပေးတာပေါ့နော်တစ္ဆာတရားရှင်းအောင်ယူတာဖြောင့်မအောင်အဲ့တော့တာတာမိမိကိုကျွန်တော်ကမြတ်တစေမေးပေးရမယ်ကိုတာသမီတွေအတင်ဒီအတင်ဤတငယ်ချင်းတာတာတို့မို့သမီနော်တာရဲ့တငယ်ချင်းသမီရဲ့တငယ်ချင်းနားနေပြီးတော့ခဲတံတချောင်းငားခဲ့တယ်အဲ့ဒီခဲတံကိုဘလူထိန်းသိမ်းတယ်လေဘလူတာဝန်ရှိတယ်လေကျွန်တော်မေးကြည့်ပါတော့တာတာမိမိတို့เนาะတာတာမိမိကသူ့ရဲ့တငယ်ချင်းသူမရဲ့တငယ်ချင်းကစီရနေပြီးတော့ခဲတံနေ့ကြောင်းသွားရင်လည်းမပါတော့လို့အဲ့ဒီခဲတံလေးငါးတုံးတာကိုတာတာမိမိကဘလူအတုံးပြုပြီးတော့ဘလူဆောင်ရွက်တယ်လေဘလူလုပ်တယ်လေကျွန်တော်တာတာမိမိနဲ့တိုင်ပင်ကြည့်ပါတော့အဲ့တော့ကျွန်တော်ရဲ့တာသမီးတွေကိုငယ်ရွယ်တောင်ကြီးဘဝကလေးဘဝကျွန်တော်ဒီတစ္ဆာရှိဖို့ယူတာကိုကျွန်တော်ကတင်ပေးရမှာဖြစ်ပါတယ်တခါနောက်တစ်ခုအတင်စဉ်းစားရေးဖြေဆိုကြည့်တဲ့စဉ်းစားပြီးဖြေဆိုကြည့်ပါကျောင်းပည့်ရဲ့မှာအတင်ကနော်အတင်ရဲ့တာတာရဲ့တမီးလေးရဲ့တငယ်ချင်းနဲ့သူကစားဖို့ရတော့ဂတိပေးခဲ့တယ်ဆိုလိုတာကဥမာဒီနေ့တောက်ကြံနေဖို့ဆိုလိုပါလို့စနေနေ့မှာတငယ်ချင်းတယောက်နဲ့နော်အိမ်ပေးရတငယ်ချင်းနဲ့ပေါ့နော်အဲ့တော့အားလက်တဲ့အချိန်ကစားမယ်ဆိုပြီးတော့ဂတိပေးခဲ့တယ်တဲ့နော်တတမိမိပေးခဲ့တဲ့ဂတိနဲ့ပတ်သက်ပြီးတော့ဘယ်လိုတာဝန်ယူရမလဲနဲ့ပတ်သက်ပြီးတော့မိဘများတာသမီးများနဲ့ကျွန်တော်တိုင်ပင်ပြောဆိုကြည့်ပါတဲ့တစ္ဆာတမတိစောင့်ထိန်ဖို့ရအတွက်ပေါ့နော်တခါနောက်တတမိမိတို့ကျွန်တော်မေးရမယ်နောက်မိကွန်းတို့ကညနေအချိန်မှာတငယ်ချင်းတွေနဲ့ဆော့ကစားနေတဲ့အခါနော်ဆော့ဆော့စီစီအိမ်ကိုပြန်လာဖို့ရတော့မေမေကမာတယ်နော်ပြင်ကိုတော့ဆော့မယ်ကောင်းပြီတာတာမိမိ
ဆိုတော့ဒီပြန်လာတော့အဲ့လိုမားလိုက်တာကိုတာတာမိမိကဘယ်လိုလုပ်မလဲเนาะတာတာမိမိတော့ဘယ်လိုလုပ်မလဲအဲ့တော့တာတာမိမိတို့ကလေးတွေဆိုတာကဆလာတူလ်အာစရီအာစရ်နော်ညနေပိုင်းဆလာတူလ်အာစရီပြီးလို့ရှင်ဆော့ကစားလေးရှိကြတယ်ကလေးတစ်ပါးဝအတိုင်းအဲ့တော့မဂရစ်မတိုင်ခင်ဆိုတော့စီစီပြန်လာဖို့ရအတွက်မိမိကမားတယ်အဲ့ဒါကိုတာတာတို့မိမိတို့ဘယ်လိုလုပ်မလဲမိနာခံသလားတို့မဘယ်လိုလုပ်မလဲဆို
နေဖေလေးလုပ်ပေးကြည့်ပါเนาะလုပ်ပေးကြည့်ပါတသမီးတို့ကငငယ်လေးကတည်းကကျွန်တော်ဒီအဲ့လိုသစ္စာရှိဖို့တမာတိစောင့်သိဖို့ကိုကျွန်တော်သင်ပေးရမှာဖြစ်ပါတယ်အဲ့တော့နောက်တစ်ခုတမန်တော်မြတ်ဆလ္လာလာဟူအလัยဟီဝဆလမ်ဤယိုဒါမူဥပမာတစ်ခုပေါ့နော်အလ္လာဟူရှင်မြတ်ဒီတမန်တော်မြတ်ဆလ္လာလာဟူအလัยဟီဝဆလမ်အာရှင်မြူတာချင်းများကိုအလ္လာဟူရှင်မြတ်တပါးဒီအာအီဘာဒါခောက်ကုကဖို့တွေမိန့်တော်မူလေတမန်တော်မြတ်ဆလ္လာလာဟူအလัยဟီဝဆလမ်နဗီဖြစ်တဲ့အခါမှာနဗီဖြစ်တဲ့အခါမှာအမနောမေဆလ္လာလာဟူအလัยဟီဝဆလမ်ကိုအလ္လာဟူရှင်မြတ်ကမိန့်တော်မူတယ်အသင်ရဲ့ဆွေမျိုးသားချင်းများကိုဝအန်ဇီရ်အရှီရတကလ်အကရဘီစူရတုရှူအာရာအီအာယတ်94မှာစူရတုရှူအာရာအာယတ်94အဲ့တော့တမန်တော်မေဆလ္လာလာဟူအလัยဟီဝဆလမ်တက်တော်40မှာတမန်တော်ဖြစ်တယ်3နှစ်တမန်တော်ဖြစ်ပြီးတော့3နှစ်တိတ်တဆိတ်နဲ့ပဲတာဝတ်ပေးခဲ့တိတ်တဆိတ်နဲ့ပဲလူတွေကိုတင် जा ပေးတယ်ဘာဖြစ်လို့လဲဆိုရှင်အဲ့ဒီအချိန်ကာကမက္ကာမြို့မှာကိုရိုက်ရှ်တွေကအာနာရှိတယ်ဥစ္စာပစ္စည်းကျွဲဝတယ်ကိုရိုက်ရှ်မျိုးနွယ်တွေကအဲ့တော့သူတို့ကကြောက်ရွံ့တွေကိုးကွယ်တယ်ကြောက်ခဲတွေကိုးကွယ်တယ်တတ်မှတ်တွေကိုးကွယ်တယ်ပေါ့နော်အီဘာဒါလုပ်တယ်အဲ့တော့ဘယ်သူမှသူတို့ရဲ့ဘိုးဘွားအမွေရလာတဲ့သာသနာကိုဆန့်ကျင်ပြီးတော့တခြားသာသနာကိုပြောင်းတော့မှသူတို့မလိုလားဘူးအဲ့တော့ဒီနေရာမှာအလွန်များမှာအရေးကြီးတဲ့အချက်တစ်ချက်ဒါကုရ်အန်ကျမ်းတော်မြတ်တယ်မှာလည်းအလ္လာဟ်ရှင်မြတ်ကကျွန်တော်ကိုတင်ပေးထားတယ်အဖေအမေစီကနေပြီးတော့အမွေရလာတဲ့သာသနာတိုင်းဟာမမှန်နိုင်ဘူးအဲ့တော့အဖေအမေစီကနေပြီးတော့ရလာတဲ့အယူအရာဓလေ့တွေကကုရ်အန်ကျမ်းတော်မြတ်နဲ့ကိုက်ညီပါသလားhadith တမန်တော်မြတ်ဆလ္လာလာဟူအလัยဟီဝါဆလမ်အမိန့်တော်နဲ့ကိုက်ညီပါသလားကိုက်ညီတယ်ဆိုလို့ရှိရင်လက်ခံလို့ရတယ်စန့်ကျင်တယ်ဆိုလို့ရှိရင်ကျွန်တော်တို့မိဘအမွေကိုဥထိတ်ပန်လို့မရဘူးကုရ်အာန်နဲ့ hadith နဲ့စန့်ကျင်တယ်ဆိုလို့ရှိရင်ကျွန်တော်ကရှောင်ပြီးတော့ဒါဆုံးပြရမှာဖြစ်တယ်အဲ့တော့ပထမ3နှစ်ကိုရိုနဲ့တမန်တော်ဖြစ်ပြီးတော့3နှစ်မှာတိတ်တဆိတ်ဒါဝါလုပ်တယ်။3နှစ်ပြီးတဲ့နောက်မှာအလ္လာဟ်ရှင်မြတ်ကဤအာယတ်တော်ချပေးတယ်ခုနဆူရာတူရှူအာရာအာယတ်တော်94ဝအန်ဇီရ်အရှီရတကလ်အကရဘီန်ဦးတမန်တော်မုဟမ္မဒ်ဆလ္လာလာဟူအလัยဟီဝဆလမ်အတင်းရဲ့ဆွေမျိုးသားချင်းများတွေးစားတော်ဆက်တော်ဆွေမျိုးသားချင်းများကိုดาวะไปบ่าไผ่ขอบ่าเด้อิสลามเบ้ลูกไอ้ดิเฉิงคามาไอ้ดิอายะတော့จ่าละได้คามาချက်ချင်းแม้ตะมานะเมศ็อลลัลลอฮุอะลัยฮิวะซัลลัมกะซวาฟาตองบ่กูตัดเด้ตัดပြီးတော့ดูบ่าฟาฮัตตาฟาตูอ่ะออเรจิญญาละบ่เนาะยาซอบาฮาโอ้อะมูรุดฟะกอลูมันฮาซาบิดูเล่เด้ฟัจตะมะอูอิไลฮิอาลุนซุยงละเด้กูไรชิยะซุยงละတော့တမန်တော်မြတ်ဆလ္လာလာဟူအလัยဟิဆလမ်ကဆော့ဖာတောင်းပေါ်မှာအခုကျွန်တော်ဥမရောသွားလို့ရှင်ဆော့ဖာမာရောဆိုတဲ့ဒီကျွန်တော်ဆက်ဤပြီးတဲ့နေရာဆော့ဖာတောင်းပေါ်မှာတမန်တော်မြတ်ကអော်ပြီးတော့ကြီးညာပြီးတော့ဆုယုံခိုင်းတယ်ဆုယုံခိုင်းတော့လူလာကိုရိုက်ရှ်တွေဆုယုံလာတဲ့အခါမှာကိုရိုမြတ်ကအာရအိုက်တုမ်အင်အခ်ဘာရတူကွမ်အန်ခိုင်လန်ဘီလဝါဒီတူရီဒူအန်တူဂီရအလัยကွမ်အကွန်တုမ်မူဆဒီကီမူဆဒီကူနီတမန်တော်မြတ်ကသူ့ကိုမေးတယ်အကယ်၍တဲ့ငါကရောငါတမငါဒီတဲ့ကျွန်တော်ဒီအတင်းတို့ခုပြောမယ်တဲ့ဒီခုတောင်နဲ့နောက်ကနေပြီးတော့တဲ့မင်းတက်မင်းစီးပြီးတော့တက်သားတွေလာနေတဲ့အတင်းတို့ကိုတိုက်ခိုက်ဖို့အတင်းတို့ကိုတွန်းလှန်ဖို့တိုက်ခိုက်ဖို့တက်ဖြတ်ဖို့လာနေတော့ငါပြောလို့ရှိရင်အတင်းတို့မြုံယုံမလားတဲ့အဲ့ဒါလို့သူကမေးလိုက်တဲ့အခါမှာကိုလိုက်ဆရာပါပြောတယ်လဲဆိုလို့ရှိရင်
Qalu na'am ma jarrabna 'alayka illa sidqa. Yonabore atin ga be do ma lain nya mu da saka pyo kae de lu ma hou le de. Naro be do ma atin lain de nya de so da ga be do ma tri jong le ma shi kae bu yonabore lu pyo de de ka ma ko me sallallahu alaihi wasallam ga fa inni nadhirul lakum baina yaday 'adhabin shadid. Kaung bi a da so lu shi yin de. Alu nya ma pin han de 'adhab kiamat ni bo no pin han ne azab ni ma cha yauk khin lin na chanaw di taman no phit de tin no ku tadi pe de taman no phit de lo pyo lai de khan ma ja lo lo ga ma yong lo khuna be tatat lo ma lain khe ba bu ma nya khe ba bu pyo pi lo taman no me ga tu lo ku taman no phit chang chin ya lai de khan ma allah hu shin me amin lo ya no wa anzir ashiratakal aqrabi ati ye ဒီမြတ်တာရှင်ကိုဖိတ်ခေါ်ပါလို့အလ္လာဟ်ရှင်မေအမိန်တော်ကိုနားခံတဲ့အနေနဲ့တမန်တော်မြတ်ကတာဝါပေးတဲ့အခါမှာတော့သူတို့ကမေယုံတော့အောင်နောက်ဆိုပြီးလာအဲဒါကြောင့်မလို့သူတို့ကဒီမိဘပိုးပွားပေးပင်ကနေပြီးတော့เนาะအမွေရလာတဲ့တာသနာကိုဘယ်လောက်ထိမျက်စိမိတ်နားပိတ်ပြီးတော့ဘာမှကျန်တာလာမပြောနဲ့အဲ့လိုမျိုးတစောက်ကမ်းပေါ့เนาะအဲ့တော့အစ္စလာမ်ကတော့မှာတစောက်ကမ်းရှိဘူးကျွန်တော်တို့က မိဘထားနေပြီးရလာတဲ့တာသနာဒီကုရ်အန်ကျမ်းမဲ့နဲ့ဟာဒီသ်နဲ့ကိုင်ညီသလားကိုင်ညီကျွန်တော်လက်ခံလို့ရတယ်မကိုင်ညီတာကျွန်တော်စွန့်လို့ရမှာပဲမန်ကန်တဲ့တာသနာမှမဟုတ်တာအဲ့ဒါကြောင့်မလို့ဒါဆိုလို့ရှိရင်ဥပမာတစ်ခုပဲအဲ့တော့ကျွန်တော်ဖတ်ကြည့်အောင်တမန်တော်မဲ့ရေယူတာခြင်းတမန်တော်မဲ့ဆလ္လာလာဟူအလัยဟီဝါဆလမ်ဤယူတာခြင်းအဲ့တော့အလ္လာဟ်ရှင်မဲ့ဒီတမန်တော်မဲ့ဆ
lo pay pay de khama khuna jano tin pya twa de lo be ala di bukhari ne muslim jan no me na ma pa shi de no di hadith ga a lo tamana me sallallahu alaihi wasallam ga chet chin be ka ba chang no ni na ma shi de safa taung mu tet pi lo tui ye sui mu da shi ni ko hit kho de kho de bo no a lo tru a le su yong ja de tamana me sallallahu alaihi wasallam mai no mu de su yong la de khama tamana me ga tru mai ne che nya de akei yue nga tamana me ga tin no ko tai khai bu lwe i taung naw ni pi lo Sitaji minde min sibi sitaji liao ni ri le pe pyo me so yin lo tin lo yong ja ba da la lo me de kha ma tru ga ba pyo de le tamana me sallallahu alaihi wasallam swi mi da chin ga okay yong ja ba de de tin ga be do kha ma mya be do kha ma mya lein nya de saka pyo so chin ma shi khe ba bu so pi lo phie ja de a lu be de kha ma tamana me sallallahu alaihi wasallam ga tru ba mai no mu le เออไอ้อะไรสรุปရှင်เอกามะงาตมันโนดิอตินโนกูอลนปิ้นทันเนี่ยปิตันนี่ภิโรตติปิผู้ยาเรอัลเลาะห์ชิมะกะเซลุไล่เดตมันโนผิดเดลูกเจญญาไล่เดอะคามาโตภูกะไม่ยอมดีจารอกูตาสรุปရှင်ตมันโนเมยูดาผ่องแมมูยูดาผ่องแมมูกูอาลองกะลักขันบาเลเนี่ยนับีตมันโนผิดเดคามาจารอลักมะขันโนกูดูกูเออ ကျွန်တော်တို့ဒီလိန်လဲတဲ့စကားလဲမပြောပါကျွန်တော်တို့ဒီအမြဲတည်းယူတာဖြောင်းမဲ့တဲ့တစ္ဆာတမာတိရှိတဲ့စကားတွေကိုပဲဆိုတယ်ဒါဟာတမန်တော်မြတ်ဆလ္လာလာဟူအလัยဟီဝဆလမ်ရဲ့ဆွန်နတ်တော်ဖြစ်ပါတယ်တမန်တော်မြတ်ကိုချစ်လို့ရှိရင်တမန်တော်မြတ်ရဲ့အမိန့်တော်လိုင်းကျွန်တော်တို့ကျင့်ကြံနေထိုင်ရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဥပမာပြတာတာမီမီနော်အခွက်တစ်ခုမတော်တဆခွဲလိုက်တယ
Okay, tahu mah mau no, kimi suraga, jenru luda suraga, ami mana makin luda suraga, ami mana makin jadi luda. Ero, apa ini ami suraga, ku ya tadi miri, yuda piamme suar, pangkue kue wale, oke kue mi wale, piolu si mi wa, bobi lo cizu dene, bobi lo ciju le, tapi lo le melengu menyamu, muda zaga, mukio putara rumi miru ano, ero Kujono siapa nana ni tadaru mimiru matawa, temanu Nabi Sallallahu Alaihi Wasallam di Al Amin amanah tisa temadis, si de pugu temanu debab si kere, temanu di medile asadita, juda piamedo rozin temanu debab si kere, lo tadaru mimiru di cingeye ke kuwa cingka sabi.
တမန်နမေဆလလာဟူအလัยဟီဝဆလမ်ရဲ့အကျင့်စာရိတာများကိုမွေးမြူပါမလိန်နဲ့မညာနဲ့တစ္ဆာရှိပါအမားတကုကျူးမြင်ကျူးလွန်မိလို့ရှိရင်အမားတကုပြုလုပ်မိတဲ့ပကံခွဲမိတဲ့ဘာလုပ်မိလဲဆိုလို့ရှိရင်တောင်းပါမှာအမားဝင်ခံမှာနောက်တစ်ချိန်မှာကောင်းတဲ့ကောင်းအောင်ပြုပြင်ပြောင်းလဲပါတမန်နမေကိုချစ်လို့ရှိရင်တမန်နမေရဲ့အမိန်တော်တမန်နမေအကျင့်စာရိတာကိုကျွန်တော်မွေးမြူရမှာဖြစ်ပါတယ်။အယ်လ်ဟမ်ဒူလ illah ဒါဆိုလို့ရှိရင်ဒီနေ့ကျွန်တော်ရဲ့သင်ခန်းစာဖြစ်ပါတယ်။တမန်တော်မယ်ဆလလာဟူအလัยဟီဝဆလမ်ဤသစ္စာတမတိရှိမှုနဲ့တမန်တော်မယ်ဆလလာဟူအလัยဟီဝဆလမ်ဤယောဒာဖြောင့်မတ်မှုနဲ့ပတ်သက်ပြီးကျွန်တော်တို့ဆရာတို့လေ့လာသွားခြင်းဖြစ်ပါတယ်။ဝလာဟူတအလာအလမ်ဝဆလလာဟူမအလာရာဆူလီနာမုဟမ္မဒင်ဝအလာအာလီဟီဝဆဟဘီဟီအဂျမအီန်والحمد لله رب العالمين ဒီပါများညီကိုမောင်နှမများတာတာမိမိများအားလုံးကိုအလ္လာဟ်ဟူရှိမေနစ်သက်တနာတော်မူပါစေဒီနေ့သင်ခန်းစာကိုပါဝင်ပေးသည့်အတွက်အလ္လာဟ်ဟူရှိမေအားလုံးကိုကောင်းတဲ့အကျိုးဒုနီယာမှာရောအာခီရာမှာရောအလ္လာဟ်ဟူရှိမေအစအရေးအတွက်မရှိတဲ့ကောင်းကျိုးများဆာဝတ်ကုသိုလ်များကိုချီးမွမ်းပေးတနာတော်မူပါစေလို့ဆုမွန်ဒွာကောင်းရင်နဲ့ဒီနေ့ကျွန်တော်တင်ကားစာကိုဒီကုန်ချောရပါတယ်ကျွန်တော်မိကုန်များရှိလို့ရှိရင် inshallah တာရန်ကျွန်တော်ရဲ့ personal messenger မှာခြံပြီးလို့ရပါတယ်ကျွန်တော်ကြိုးစားပြီးတော့ထောက်ထားမယ်တကွဖြည့်ဆို့ပေးပါမယ် inshallah တာရန်အဲ့တော့ကျွန်တော်တို့ကအတူဖတ်ကြအောင်နော် subhanaka allahumma wa bihamdika أشهد أن لا إله إلا أنت أستغفرك وأتوب إليك إن شاء الله تعالى نو يميا جنرو بيان لبيرو سنبي تايانزو السلام عليكم ورحمة الله وبركاته